ကျွန်တော်တို့ MM daily job ညာကျင်းတာကျွန်တော်တို့ကြည့်မဲ့ကြားရတယ်ဘလော့ဂါတရားဖြစ်အောင်ဘာလို့อ่ะဟုတ်ပါဘလော့ဂါတရားဖြစ်အောင်ဘာလို့အောင်လဲဆိုတော့ကျွန်တော်အဲ့ဒီစာလေးကိုပြောခဲ့တာအဲ့ဒီစာကိုပြောကြကျွန်တော်ကရှိခိုးအဲ့လိုညီဒီရှိခိုးပြောတယ်ကျွန်တော်ဈေးတောက်စီရေးဖြစ်အောင်အဲ့လိုပဲကျွန်တော်တို့ဘလော့ဂါတရားဖြစ်စီဘလော့ဂါတရားဖြစ်အောင်